အဆိုတော်ဟဲလီရဲ့ပြည်သူအချစ်တော်တေးဆီရီးစ်အော်ရီယိုစီရီထွက်ရှိလာတဲ့အကြောင်းကိုတင်ဆက်ပေးခြင်းပါတယ်။ဒီသတင်းကိုတော့ MCN သတင်းထောက်အေးမြတ်ကအခုလိုပဲတင်ဆက်ပေးထားပါရရှင်။တေးတန်ရှင်ဟဲလီရဲ့ပြည်သူချစ်တော်ဆိုတဲ့တေးစီရီအော်ရီယိုစီရီထွက်ရှိကြောင်းမိတ်ဆက်တဲ့အနေနဲ့ရန်ကုန်မြို့မြမအီဗန်ပတ်နဲ့လှမ်းလန်းစင်ကေဟာရီမှာဩဂုတ်လ9ရက်နေ့ကလက်မှတ်ရေးထိုးတည်ဆူဖော်ပြခဲ့ကြပါတယ်။ဒီပွဲကိုတော့ဆိုတော်ဟဲလီနဲ့အတူစီတူလင်းဇော်ပိုင်ဖိုးကာဝိုင်းစုခိုင်တဲ့အပါအဝင်တခြားနုပညာရှင်တွေကလည်းအားဖြည့်တည်ဆူပေးထားတာပဲဖြစ်ပါတယ်။ဒီနေ့ထွက်တဲ့ခွေကတော့ပြည်သူချစ်တော်လို့နေရပါတယ်။နောက်ပြီးတော့ဒီနေ့အခုလက်ရှိလုပ်နေတာတော့လှမ်းလန်းစင်ကေမှာပေါ့နော်ပရိုမိုးရှင်းလုပ်နေတာပါ။ဒီခွေလေးကိုအော်ဗောဒီကွေလေးမှာဟို MTV တပုတ်သုံးပုတ်လက်ဆောင်ထည့်ပေးထားတယ်။နောက်ပြီးတော့ဒီခွေထဲမှာတော့ featuring နေရတော့ William Infinity ရဲ့အဖြစ်စစ်သွေးပင်ပင်91ပေါ့နော်။နောက်ပြီးတော့မင်္ဂလေးတွေကဆိုရင်နီနီခင်းစောဝိုင်းစုခံသိန်း H အဲမစ်ဆန်နီလို့ပါပါတော့။ဒီခွေမှာမစ္စတာကွေလူကိုလှဲ့တေးတေးပြောပါတဲ့အပါအဝင်တေးသချင်းဆက်နှစ်ပုတ်ပါဝင်မှာဖြစ်တယ်လို့ပြိတ္တတွေကြိုက်နှစ်သက်စီမဲ့တန်စင်ချိုချိုတေးသချင်းလေးတွေလည်းပါဝင်မှာပဲဖြစ်ပါတယ်။ဥစားပဲပေါ့နော်ဥစားပဲပြောရရင်ဒေဒီဟဲလေးဒေဒီဟဲလေးပြောအခုဒီကပြည်သူချစ်တော်ပေါ့နော်ကိုဝဲလေးရဲ့ဥစားပဲကစားပြီးတော့ကျွန်တော်ကတောက်လျှောက်ပါဖြစ်တယ်။ပါဖြစ်တဲ့အတွက်ဒုံညီကိုရီးယားကို့ခွေမှာလည်းကို့ဒီ group ကို့ group ကိုအမြဲတမ်းပါတယ်ပေါ့နော်ကိုယ်လေးကိုလည်းကျော်ပါတယ်။အပြောလေးကကြောကိုလည်းကိုယ်လေးတို့ပါတယ်။အဲ့လိုမျိုးပေါ့။အဲ့လိုမျိုးသွားပြနေတဲ့အတွက်ဒီကိုယ်ထဲမှာလည်းလူပေါင်းဝင်ဖြစ်သွားတာပါဟုတ်။ဒီပြည်သူချစ်တော်တေးစီရီအော်ရီယိုစီရီခွေဟာဟဲလီရဲ့ငါးခွေမြောက်တေးစီရီခွေဖြစ်ပြီးခွေရောင်းချလို့ရတဲ့အကျိုးမြတ်တွေကိုရေပိသင့်ဒေတာတွေမှာတွားရောက်လှူဒါန်းသွားမှာပဲဖြစ်ပါတယ်ရှင်။